အဲ့ဒီအဆုံးသတ်အဲ့ဒီအဲ့ဒီလိုမျိုးသုံးသက်ချက်တွေအဲ့လိုအတွေးခေါ်ကြောင်တိုက်မီပြတ်သွားတာဇောင်းကတိုက်မီပြတ်သွားတာဒါတရားကြီးရှင်းရှင်းလေးပဲပိဋကတ်သုံးပုံကိုမှန်မှန်ကန်ကန်နားမလည်ဘူးတမတဆယ်ဆောင်တွဲလောက်ဒီပိဋကတ်သုံးပုံနဲ့ပဲလွှဲချနေရပဲပိဋကတ်သုံးပုံနားလည်လို့ပဲခုဆွေးနွေးနေပြီပဲတကားကြီးပြောတာပိဋကတ်သုံးပုံနဲ့ကန့်ညီတဲ့စကားလုံးတစ်လုံးမှမပါပိဋကတ်သုံးပုံဆိုအဲ့လိုဘာကိုပြောတာပိဋကတ်သုံးပုံဆိုဘာကိုပြောတာဒါပြင်ပိဋကတ်သုံးပုံအညီယာတမအာဇီဝတကားကြီးဘလို့နားလည်ပိဋကတ်သုံးပုံဆိုဘာအဝညီညွန်းတာလို့လူတွေရဲ့နေမှုထိုင်မှုကိုညီညွန်းတာလားဘာရန်ရည်နေမှုတိုင်းမှုညညွန်းလာလားဘာဘယ်ဟိုညွန်းလာတော့တကကြီးတကကြီးတို့ကဥစဉ်ပါဝါဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်ထာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒါလေးကိုကြည့်အောင်အကောက်တစ်ခုကနေပြီးတော့ဥစဉ်ကိုလာပို့ထားတာဆရာတော်ဖရာထူလူပါလာဤထေရဝါဒဗုဒ္ဓသာသနာတခုလုံးအပေါ်လိုက်လံဆွဆွဲပြစ်တင်တိုက်ခိုက်နေမှုကိုအခြားသောတရားသည့်အာနေသူတို့အထင်မြင်လွဲမားစေနိုင်တာကြောင့်ဤမှန်လမ်းမှန်တုတ်ပြန်ရှင်းလင်းသင့်တယ်လို့တပည့်တော်မြင်မိပါတယ်ဗျာ။ဦးဇင်းတို့ဗုဒ္ဓသာသနာကိုထေရဝါဒဗုဒ္ဓသာသနာတခုလုံးကိုတဲ့လိုက်ပြီးတော့ပြစ်တင်တိုက်ခိုက်နေတယ်အဲ့တော့တိုက်ခိုက်တယ်ဆိုတာကလည်းပဲတခြားဘာသာကတိုက်ခိုက်တယ်ဆိုတာထက်ကိုယ့်ဘာသာကပြန်ပြီးတော့တိုက်ခိုက်တာမျိုးလည်းရှိတယ်ပေါ့အဲ့ဒါကဘယ်လိုပုဂ္ဂိုလ်မျိုးတွေဖြစ်တယ်လဲဆိုတာကတော့ဒါသူ့ရဲ့ပြည့်ကိုတွားပြီးတော့သူရဲ့အကောက်ပေါ့သူရဲ့အကောက်ကိုတွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒါသိပါတယ်မဟာဝီရဆိုတဲ့ဒါအကောက်ဦးဇင်းတို့နှစ်ခုတွေ့ရတယ်ပေါ့အဲ့ရနေပြီးတော့သူကရေးသားတာအဲ့တော့သူရဲ့ရေးသားချက်တွေကိုကြည့်တော့အဖြစ်သူကဘလို့ပုံကုမျိုးလဲဆိုတာကိုဒါဦးဇင်းတို့တက်တွေ့နိုင်မြင်နိုင်ပါတယ်ဒီမှာဒါလေးတစ်ခုဖျားဆိုတာတဲ့အလကားကောက်တွေရင်းထက်ထားတာตัวดีโลမျိုးလေးတွေရေးတယ်ပေါ့နောက်ဒီမှာဒါမျိုးတွေရေးတယ်မြတ်မပြီမှာဘုရားတရားဘုရားတရားကြောင်းများများပျော်ဟောရေးသားလာပြီဆိုရင်တဲ့အဲ့ဒီလူဟာတေးချတယ်တခုဖြစ်ရင်ဖြစ်ဒါမှမဟုတ်ရင်လူလိမ်ဒါမှမဟုတ်လူတက်လူတက်သားတက်သမားဒီလူလူတွေကပဲတဲ့ဘုရားတရားကြောင်းပြောနေကြတာလူကောင်းသူကောင်းကဘုရားတရားမကောင်းကြောင်းပဲပြောတယ်လူလိန်တခုတွေကဖရာတရားနဲ့မျက်နှာပုံစွကြတယ်အဲ့တော့ဒါလေးတွေရေးထားတာကိုကြည့်တော့အဖြစ်ဒါဘယ်လိုပုံကူမျိုးလဲဘယ်လိုအနေထားလဲဆိုတာကိုဦးဇင်းတို့ဒါညံလေးနဲ့တွေးကြည့်ရင်တော့ပြည့်ကြည့်တာထက်သိနိုင်ပါတယ်ဓမ္မကြည့်ဦးရေးချက်ကြီးတွေကရွှေကျင်ဂိုင်းသုဒ္ဓမဂိုင်းတွေကလူတက်ဂိုင်းမိုးကုတ်မာစီဖားအောင်မဟာမြိုင်တို့ဆိုတာတွေကလူလင်ရိတ်တာတခိုးရိတ်တာတခိုးလူလင်နီလန်းတွေပဲပေးလို့တဲ့အကုန်လုံးတခိုးတွေလူလင်တွေလူသက်သမားတွေပဲထုံကားလာခဲ့လို့တဲ့လူလေကိုင်းတခိုးကိုင်းအဲ့ဒီမိုးကုတ်မဟာစီဖားအောင်မဟာမြိုင်လူဆိုတဲ့တရားစခန်းတွေကထွက်လာတော့မူလာကြတဲ့လူကောင်းသူကောင်းဆိုလို့မူးလို့တော့ရှူစရာမရှိခဲ့ဘူးတဲ့အဲ့တော့သူရေးတာတွေကိုလိုက်ဖက်နေလို့ရှိရင်တော့ဒါဥစဉ်တို့တဲ့တွေချင်းကြီးတိတ်ကုန်တယ်ပေါ့အဲ့တော့အာလုံးတော်ဓမ္မချစ်ခင်သူတို့ရှင်များအရေးသားကိုကြည့်တော့အဖြစ်ဘလို့ပုပ်ကူမျိုးလဲဆိုတာဆုံးဖြတ်လို့ရအောင်ဒါဆုံးဖြတ်နိုင်အောင်သူ့အရေးသားလေးတွေတွားပြီးတော့ကြည့်ပေါ့မဟာဝီရဆိုပြီးတော့သူကမဟာဝီရဆိုပြီးတော့အကောက်နှစ်ခုရှိတယ်ပေါ့ဒီလိုပုံစံလေးနဲ့တစ်ခေါက်ဒီလိုပုံစံလေးနဲ့တစ်ခေါက်ပေါ့နှစ်ခေါက်ရှိတယ်ပေါ့ဒါမျိုးလေးနဲ့တကောက်ပေါ့နော်အဲ့တော့ဥစဉ်ကိုဒါတကာတယောက်ကနေပြီးတော့နိမ့်မှလမ်းမှန်နဲ့တုတ်ပြန်ရှင်းလင်းသင့်တယ်လို့တပည့်တော်မိမိပါတယ်ဗျာတဲ့သူရေးသမျှသူပြောသမျှတွေကိုလိုက်ပြီးတော့ရှင်းလင်းနေတော့ဆုံးနိုင်တော့မှာမဟုတ်ဘူးအဲ့တော့ရှင်းလင်းထားတဲ့နိမ့်မှလမ်းမှန်နဲ့ရှင်းလင်းဖို့ဒါကြိုးစားထားတဲ့
ဗီဒီယိုဖိုင်လေးတစ်ပိုင်ရှိပါတယ်သူကိုယ်တိုင်ပြန်တင်ထားတာပါအဲ့တော့အဲ့ဒါကိုကြည့်လိုက်လို့ရှိရင်ဒါဒီပုဂ္ဂိုလ်ရဲ့အနေထားအစစအရာရာပေါ့ဘယ်လိုဖြစ်မလဲဆိုတာဒါဥစဉ်တို့ဓမ္မရှိခင်သူတော်စင်တို့သိနိုင်မှာဖြစ်ပါတယ်အဲ့တော့ဒါကလည်းပဲဘုဒ္ဓအဖြစ်ပေါ့ဗျာဘာသာရေးဘုဒ္ဓဟောလူဆိုတာဒီလူလူမျိုးတွေလဲဥစဉ်တို့ဗုဒ္ဓသာသနာမှာရှိပါလားဆိုတာကိုဒါမသိသေးတဲ့သူတွေလဲသိနိုင်ကြမှာပါအဲ့တော့ဒီမှာရှင်းလင်းထားတဲ့ဗီဒီယိုဖိုင်လေးရှားတော်တစ်ပါးနဲ့သူနဲ့ပေါ့မဟာဝီရဆိုတာသူရဲ့ပိုင်ရှင်ကအဲ့ဒီအကောက်အမိရဲ့ပိုင်ရှင်ကဒီပုဂ္ဂိုလ်ပါပဲအဲ့တော့လူဆိုတာကဥစဉ်တို့ကြုံမှုပါတယ်အမျိုးမျိုးဆံပြားတဲ့အတွေးခေါ်တွေနဲ့လူတွေအမျိုးမျိုးပါပဲဗျာသူ့ကိုသွားပြီးတော့ကြည့်မိတော့ဥစဉ်ကဒဂါကြီးတယောက်သွားတတိယတယ်အဲ့ဒဂါကြီးတယောက်နဲ့ဥစဉ်စကားပြောကြတယ်ပေါ့ပြောကြဆိုကြတဲ့ခါကျတော့ဥစဉ်ကကိစ္စဝါဝါကိုအမှန်တရားဘက်ကနေပြောတော့ तू ကအမှားတည်းပြောတယ် तू မှပြောနေတာကိုကြားလို့လည်းပဲဥစဉ်ကဒါအမှန်တရားဘက်ကနေဝင်ပြောတာပြောတော့ तू ကဘလို့ပဲဥစဉ်ကအမှန်ဘက်ကဘလို့ပြောပြော तू ကဥစဉ်နဲ့ဆန့်ကျင်ဘက်ကပ်ပြီးတော့ပေါ့အမှားတွေလိုက်ပြောတယ်အဲ့တော့စိတ်ထဲမှာပြောရင်းနဲ့ကဲဒီလောက်ရှိစွာဥစဉ်အမှားတွေပေါက်ကြီးကလှုပ်ပြောမယ်ဆိုပြီးတော့ဥစဉ်ကအမှားတွေလည်းပြောလဲပြောရောသူကအဲ့ဒီမှာပြန်မှန်းနေတယ်အဲ့ဒီလိုပုဂ္ဂိုလ်ဒုပုဂ္ဂိုလ်ဆန်းနေလဲတွေ့ရတယ်ပေါ့ဗျာဟုတ်လားအဲ့တော့ဒါကလည်းပဲဘုဒ္ဓဖြစ်ပါဟုတ်လားကြည့်ပြီးတော့ဩဒီလိုပုဂ္ဂိုလ်မျိုးတွေရှိပါလားဆိုတာကိုလည်းပဲဒါသိရအောင်လို့ဥစဉ်ကနေပြီးတော့ပြန်ပြီးတော့မျှဝေပေးတာဖြစ်ပါတယ်အထုတလေရှင်းစရာရှင်းလင်းစရာမလိုပါဘူးတုတ်ပြန်ရှင်းလင်းစရာမလိုပါဘူးဥစဉ်တို့ဓမ္မချစ်ခင်သူတော်စင်များဒါဒီဗီဒီယိုဖိုင်လေးတစ်ပိုင်ကိုကြည့်လိုက်တာနဲ့အားလုံးကဒါပြည့်စုံသွားမှာပါကဲနားထောင်ကြည့်လိုက်အဲနားမထောင်ခင်ဥစဉ်ပြကျင်သေးတာကအဲ့ဒီလိုရှင်းလင်းကြဖို့အတွက်သူတို့ဆွေးနွေးကြဖို့အတွက်ဒါမှသူတို့ရဲ့စီမင်းစည်းကမ်းဆိုတာရှိတယ်ပေါ့ဒါလေးကိုနောက်တော့တရားလေးကြည့်လိုက်ပေါ့ဒါစီမင်းစည်းကမ်းနေနော်စီမင်းစည်းကမ်း6ချက်နဲ့ဒါဆွေးနွေးကြအဲ့တော့ဘာအကြောင်းကိုဆွေးနွေးတာလဲဘာကြောင့်ဆွေးနွေးရတာလဲဆိုတာကိုဒါတည်တည်ချာချာလေးဦးဇင်းတို့ဓမ္မချစ်ခင်သူတို့စင်များကြည့်ကြရအောင်ဒါဦးဇင်းတို့ဒီနေ့ဆွေးနွေးမဲ့အကြောင်းအရာပေါ့နော်ဒကာကြီးရဲ့ comment ထဲမှာဒီ the Buddha's teaching ကြောင့်မလို့မြန်မာနိုင်ငံဆင်းရဲနေတယ်ဆိုတဲ့အကြောင်းအရာကိုဒကာကြီးကဥတည်ပြီးပြောသွားဒါကြောင့်ဒီနေ့ဦးဇင်းတို့ဆွေးနွေးမဲ့အကြောင်းအရာကဦးစင်းက the buddha teaching ကြောင့်မြန်မာနိုင်ငံဆင်းရဲနေတာမဟုတ်ဘူးဆိုတဲ့ဘက်ကနေပြီးတော့ defend လုပ်သွားမယ်ပေါ့နော်တခါကြီးဘက်ကနေပြီးတော့ the buddha's teaching ကြောင့်မြန်မာနိုင်ငံဆင်းရဲနေတယ်ဆိုတဲ့အကြောင်းအရာကိုတခါကြီးနေနဲ့45မိနစ် presentation လုပ်ပါတခါကြီးဒီတခါကဓမ္မဟာဝိဒအကောက်ပိုင်ရှင်တခါကဗုဒ္ဓရဲ့ပိဋကတ်သုံးပုံဗုဒ္ဓရဲ့တရားတော်တွေကြောင့်မြန်မာနိုင်ငံဆင်းရဲတယ်ဆိုတဲ့အကြောင်းသူကပြောလို့ဒီဆရာတော်လေးကနေပြီးတော့ဗုဒ္ဓရဲ့အဆုံးအမတို့ကြောင့်ပိဋကတ်သုံးပုံကြောင့်မြန်မာနိုင်ငံဆင်းရဲတာမဟုတ်ဘူးဆိုတဲ့အကြောင်းကိုဒါပြောဆိုဆွေးနွေးကြမှာဖြစ်တယ်အဲ့တော့ဒါဒီခေါင်းစဉ်တစ်ခုနော်တကယ်ဆွေးနွေးမယ်ဆိုလို့ရှိရင်သူအောက်ထဲသွားကြည့်မယ်ဆိုလို့ရှိရင်ဟိုဆွေးနွေးစရာတွေနည်းနည်းတော့မဟုတ်ဘူးအခုဒီမှာအဓိကဆွေးနွေးမှာကသူကသူပြောတာကဗုဒ္ဓရဲ့တရားတော်ကြောင့်မြန်မာနိုင်ငံဆင်းရဲနေရတယ်အဲ့ဒါကိုဒီဆရာတော်ကဗုဒ္ဓရဲ့တရားတော်တွေကြောင့်ပိဋကတ်သုံးပုံကြောင့်ဆုံးမတွေကြောင့်မြန်မာနိုင်ငံဆင်းရဲနေရတာမဟုတ်ဘူးဆိုတာကိုဒါဆွေးနွေးဖို့အတွက်ဒါစကားနှိမ့်တဲ့စနေကြတာကဲတေချာလေးနားထောင်ကြည့်အောင်
နေတဲ့အကြောင်းတရားတွေပေါ့နော်သဘောထားဒီချင်းကြောင့်မြန်မာနိုင်ငံဆင်းရဲတယ်ဆင်းရဲတယ်ဆိုတဲ့အကြောင်းတရားတွေခိုင်ခိုင်မာမာနဲ့အာ the buddha's teaching ကိုပြောရနော်တခါ the buddha's teaching အာဘာအကြောင်းမြန်မာနိုင်ငံဆင်းရဲတယ်ဆိုတဲ့အကြောင်းအရောတခါကြီးကပထမဗမာလူလေးပြောပြီးပါလားဗျတခါကြီးပြောနားမလဲဘူးတခါဗမာလူလေးပြောပြီးပါလားအာမြတ်စွာဘုရားဟောတဲ့မြတ်ဗုဒ္ဓဒေသနာတော်တွေကြောင့်ဒီအာမြန်မာနိုင်ငံဆင်းရဲနေတယ်ဆိုတာတခါကြီးအနေနဲ့ပြောခဲ့တယ်ဗောနော်ဗုဒ္ဓဘာသာဝင်လာဗုဒ္ဓဘာသာရောက်လာလို့ပါညာဆိုတဲ့အဲအတွက်ကြောင့်မလို့သဗုဒ္ဓတီချင်းကိုအခြေခံထားလို့ပဲမြန်မာနိုင်ငံဆင်းရဲတယ်ဆိုတာမျိုးတခါကြီးရဲ့ကွန်မန့်မှာပါတယ်အဲ့တော့တခါကြီးဟုတ်ပြီအဲ့လိုဆိုရင်မြတ်စွာဘုရားဟောတဲ့ဒေသနာတော်တွေကြောင့်မြန်မာနိုင်ငံဆင်းရဲကြောင်းကိုတခါကြီးကပထမဆုံး45မိနစ် presentation လုပ်ပါတခါကြီးလုပ်တဲ့ presentation နည်းနည်းဟိုဟာပေါ့နော်ဟိုဒီသုံးသက်ချက်ကနည်းလွဲနေတယ်ဗျမြတ်စွာဘုရားဟောတဲ့တရားလူကြီးတို့ပြောတာမဟုတ်ဘူးပိဋကတ်သုံးပုံလူကြီးတို့ပြောတာဟုတ်ပြီပိဋကတ်သုံးပုံဟုတ်ပြီပိဋကတ်သုံးပုံဟုတ်ပြီနော်ပိဋကတ်သုံးပုံကြောင့်ဟုတ်ပြီတခါကြီးကမြန်မာနိုင်ငံဆင်းရဲနေတယ်လို့ပြောတယ်ဟုတ်ပြီအဲဆိုရင်အာဦးဇင်းကပိဋကတ်သုံးပုံကြောင့်မြန်မာနိုင်ငံဆင်းရဲတာမဟုတ်ဘူးဆိုတဲ့အကြောင်းကိုဦးဇင်းက45မိနစ်တခါကြီးပြီးရင် presentation လုပ်တခါကြီးကအချက်လက်တင်နဲ့ထောက်ပြပါပြီးတဲ့အခါတခါကြီး45မိနစ် presentation လုပ်ပြီးတာလေဦးဇင်းက15မိနစ် question အောင်မယ်15မိနစ် discussion လုပ်မယ်အဲ့ဒါဆိုတခါကြီးတနာရီဖြစ်သွားတယ်အဲ့တော့ပြီးတဲ့အခါကျတော့ဦးဇင်းက45မိနစ် presentation လုပ်မယ်အာပြီးပြီဆိုရင်ဦးဇင်းကအဲ45မိနစ်ပြီးတဲ့နောက်15မိနစ်မှာတခါကြီးကကြိုက်တဲ့ question တွေအောက်နိုင်တယ်ဒီ presentation နဲ့ပတ်သက်တဲ့အရာဒီခေါင်းစဉ်နဲ့ပတ်သက်တဲ့အကြောင်းအရာပဲပေါ့နော်တခါကြီးနဲ့ဦးဇင်းနဲ့ဒီအကြောင်းအရာကိုခေါင်းစဉ်နဲ့ပတ်သက်တဲ့အကြောင်းအရာဦးဒီဆွေးနွေးတဲ့အတွက်ကြောင့်ဒီခေါင်းစဉ်နဲ့ပတ်သက်တဲ့အကြောင်းအရာကိုပွန်ပွန်လင်းလင်းacademics debate ပေါ့နော် civics debate ပေါ့ရင်ကြီးချင်းနဲ့ဦးဇင်းတို့ဆွေးနွေးကြမယ်အမြင်ချင်းဖလှယ်သွားကြမယ်ဟုတ်ပါပြီပထမဆုံးတခါကြီးအနေနဲ့တခါကြီးကိုမိတ်ဆက်ပြီးတော့တခါကြီးရဲ့45မိနစ်ကိုမျှဝေသွားဖို့ဦးဇင်းဖိတ်ခေါ်ပါတယ်အခုစမှာဦးဇင်းဘက်က9နာရီ10မိနစ်တခါကြီးဘက်က10နာရီ10မိနစ်ဖြစ်မယ်အဲ့တော့တခါကြီးက10နာရီ10မိနစ်ကနေပြီးတော့တခါကြီးက10နာရီ55မိနစ်ဒီတခါကြီးက presentation လုပ်သွားဖို့ဦးဇင်းဖိတ်ခေါ်ပါတယ်တခါကြီးဟုတ်ဒီမှာရင်စားမှာလားဟုတ်ပါအခုတခါကြီးကဒီ statement ကိုတခါကြီးပဲစတင်တယ်ပြီးတော့ဒီအကြောင်းအရာဒီကဒီမာရင်ချက်ဒီအားနည်းချက်ဒီချွတ်တဲ့ချွတ်တဲ့ဓာတ်တွေပေါ့နော်မားနေပြီးတော့အကုန်ထောက်ပြပေးခဲ့ပြီပဲအဲ့တော့ဒီဘောမှာတပည့်တော်ရဲ့ဒီဘောမှာပေါ့သုံးသက်ချက်ဘောမှာအရှင်ဖျားလူကမေးတာကူပဲဒီလိုပြန်ဖြေရမှာမလားတခါကြီးဟာဗစက်အရာပဲပြောတာဘာမှမားနေတယ်ဒါပေမဲ့အကုန်လွဲနေပါတယ်ဆိုတာထောက်ပြပြီးပဲကိုယ်က comment မှာရောဒီလိုရဲ့အကောင့်မှာလည်းတင်တာလေဒီ comment မှာလည်းရှင်ဖျားရဲ့ comment မှာလည်းဒီလိုရေးထားတယ်ဒီအကြောင်းဒီအကြောင်းဒီအကျိုးဒီအကျိုးတွေကြောင့်ဒီတိုင်းမျိုးလူဆင်းရဲနေတယ်ဆိုတာဒါပေမဲ့ထပ်ပြောပြဆိုလည်းဒီလိုပြောပြပါဟုတ်ပါတယ်ဒီကိစ္စနေနဲ့ကြိုက်တယ်လို့45မိနစ်ဒီကိစ္စ presentation ဒီကိစ္စစိတ်ကြိုက်တင်ပြဆွေးနွေးခွင့်ရှိတယ်ပထမဆုံးအနေနဲ့ဒီကိစ္စကိုကိုမိတ်ဆက်ပေးဖို့ဦးဇင်းအနေနဲ့မေတ္တာရပ်ခံပါဒါမှဦးဇင်းတို့ဆွေးနွေးဖို့ရဘယ်သူတွေလဲသိရမယ်ပေါ့နော်ဒါမှအဆင်ပြေဘူးအဲ့တော့ပထမဆုံးဒီကိစ္စရဲ့ဒီကိစ္စရဲ့နေရက်ရဲ့ဒီကိစ္စရဲ့ education နဲ့ background ပညာရေးနောက်ခံအကြောင်းတရားရဲ့အဲ့ဒါကိုမိတ်ဆက်ပေးပါပြီးတဲ့အခါကျတော့မှဟိုဒီကိစ္စရဲ့ presentation ကိုစာဦးဇင်းဆွေးနွေးတဲ့အခါကျတော့လေဦးဇင်းရဲ့ဘွဲ့ရဲ့ဦးဇင်းနေရဲ့ဦးဇင်းရဲ့ educational background ပညာရေးနောက်ခံရဲ့ကိုဦးဇင်းမိတ်ဆက်မယ်ပြီးတဲ့အခါကျတော့ဦးဇင်းရဲ့ presentation ကိုဦးဇင်းလေ့လာမှာဖြစ်တယ်လို့တော့ကျေးဇူးပါတခါစလို့ရပါတယ်ဟုတ်ကဲ့ဒီရော်ရဲ့ပညာရေးတော့ဘာမှမရှိပါဘူးလေးတန်းလောက်ပဲတင်ခဲ့တော့ဘုန်းကြီးစာတော့ဆယ်ဆောင်လွတ်တော်လုံးတင်ခဲ့ရတယ်ဟုတ်ပါတယ်ကျွန်တော်တော့အနေနဲ့အသိဉာဏ်နဲ့တွေ့ဖို့ရောစာဖတ်တာပေါ့စာဖတ်တာရေဘဝရဲ့အတွေ့အကြုံကြီးဒါပဲပေါ့နောက်ခုကဒီလိုနာမည်ရင်းကကိုထိမကွေးဒါကလောင်နာမည်လည်းကိုထိမကွေးပဲနာမည်ရင်းလည်းကိုထိဒီမဟာဝီရဆိုတာတော့ဒီကိုထိဆိုတဲ့နာမည်နဲ့ပြောရတာနည်းနည်းဟိုပေါ့နော်အာနာနေရလို့မျိုးလေမဟာဝီရဆိုတဲ့နာမည်နဲ့ပြောရတယ်မကြားသေးဘူးတလားလောက်ပဲရှိသေးဒီနာမည်ပြောရတယ်ဒီအကောင်းဆုံးနေရာကြားပြီဒါပေမဲ့ကိုထိမကွေးဆိုတဲ့အကောင်းနဲ့ပဲသုံးတာဒီမဟာဝီရဆိုတာကဘယ်တလားလောက်ပဲရှိသေးပြောင်းလိုက်တာဟုတ်ပါတယ်ဟုတ်ဒီကိုနာမည်နဲ့ကိုပြောရဆိုရတာဆိုရင်နည်းအာနာနေရကိုမျက်နှာကိုနာမည်မျက်နှာထောက်နေရတယ်သိအစနေပြည်သားနဲ့နာမည်လေးပြောင်းလိုက်တာပါဘာတကောဒါကြီးရဲ့နေရက်လိပ်စာနဲ့အင်္ဂလိပ်ကိုကတော့ဒီလိုအင်္ဂလိပ် AO ဘယ်ဘဲပေါက်လဲတယ်ဆိုတော့ဒီလိုမသိခဲ့ရနားမလည်ဘူးမသိဘူးဒါပေမဲ့နေဘာဘာလေးလာထားတဲ့အတွက်နားလည်ပါတယ်နေဘာဘာနားလည်တယ်ပေါ့နော်ဒီလို A ဘယ်ဘဲပေါက်လဲတယ်ဆိုတော့ကိုမသိခဲ့ရဘူးဒီကလေးလမ်းနဲ့ထွက်လာပေါ့နော်ဒီဆယ်ဆောင်ဟိုဒီဖုန်းကြောင်းမာနေခဲ့ရတယ်ညာညာကြောက်ရကြောက်စားဘဝနဲ့ပေါ့တပည့်တော်တို့ငငယ်ရပေါ့ရက်တို့တို့ရက်တေးတိုင်းမှာငငယ်ရဒီအတန်းကြောင်းလေးလည်းမရှိဘူးဖုန်းကြောင်းလေးလည်းမရှိဘူးတို့ရွာဖုန်းကြောင်းလည်းမရှိဘူးတန်းကြောင်းလည်းမရှိဘူးအဲ့တော့တခြားရွာမှာသွားပြီးတော့
เงี้ยเยอะๆเนี่ยบ่เนาะงานนี่ช่องนี่ตาลีนี่บ่ว่าเนี่ยมีบ้านเนี่ยคว่ำๆพี่เจ้าอยู่จ้องซาบ่ว่าเนี่ยบ้านนี่อ่ะอะไรไม่รู้ปัญญาเขาแค่ๆสันโดษตัวกูจริงๆอ่ะคือหนูมีติงๆอ่ะสันโดษตัวอยู่อัญญาจริงๆอ่ะพุ่งจ้องมาโอเคเอาไปแล้วกายะคุณโลโลเซเนี่ยเนี่ยกายะอะจุเคชั่นแบ็คกราวด์ก็ดีดีกายะอะกูเนี่ยเนี่ยเยอะๆๆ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 
င်္ဂလာဈေးမှာနေပါတယ်။တင်္ဂါရက်ွက်မင်္ဂလာဈေးပေါ့။ဟုတ်ပါတယ်ကွာ။ဒီကျွန်တော်ဒီတော့အဲ့မှာနေပါတယ်။ကဲအဲ့လိုဆိုတော့ရပရီဇန်တေးရှင်းစတာပြန်ပါမယ်။ဒီကလောက်တော့ဟုတ်ကျေးဇူးပါတယ်ကွာ။ဆွေးနွေးပွဲစလို့ကြပါတယ်ကွာ။အမှန်ပါဗျာ။ဟိုဒီတပီတော့အခုတင်ပြထားတာပေါ့နော်။ဒီသုံးသက်ထားတာတွေကဒီမြမပြည်မှာဘုရားဘာသာတာရောက်မလာခဲ့ရင်အားစားကြမဟုတ်ဘူးကွာ။ကြာကြီးဖြစ်ကုန်ဝင်ကြွားနိုင်တယ်လို့ဒီလိုတော့ဒါသုံးသက်ဒါခုမှသုံးသက်မှကြာခဲ့ပါပြီဒီလိုသုံးသက်ခဲ့တာ။ဘာဖြစ်လို့လဲဆိုတော့ဒီလိုအများကြီးစဉ်းစားကြည့်မိတယ်ပေါ့နော်။ဟိုဒီလိုရေးလဲရေးခဲ့ပါပြီ။မြမပြည်မှာလူဦးရေတန်း90ကျော်ရှိတယ်။ဘာသာမဲ့ဘာသာကြားပေါ့နော်။တန်း20ထားမရှိဘူးတန်း20ဘာသာမဲ့ဘာသာကြားတန်း20မရှိဘူး။ဘုရားဘာသာတန်း30ပဲထား။ဘာသာရေးကြောင်ကုန်ကြတယ်ကိုလူတယောက်ကိုတစ်ချက်ပဲတွေ့။တနည်းကိုတန်း30ရှိတယ်။တနည်းတနည်းကိုတန်း30ရှိတယ်။နောက်တစ်ခုနိုင်ငံတော်ကလည်းတာနာရေးဝန်ကြီးဌာနကခုဖွင့်ပြီးတော့ဒီပေါ့ဒီဘဏ္ဍာငွေတွေထုတ်သုံးတယ်ပေါ့ဒါပြောရရင်တော့တခြားဝန်ကြီးဌာနတွေကထုတ်သုံးတဲ့ငွေတွေကအတိုင်းပြည်ကိုသူ့အနေနဲ့ပြန်လာတယ်။သူ့အနေနဲ့ဒီတိုင်းပြည်ကိုထုတ်သွားတဲ့ငွေတိမ့်ထုတ်ရလားတသိန်းခွဲပြန်ရအောင်ပြောမယ်တသိန်းသောင်ပြန်ရအောင်ရောက်မှာပေါ့နော်။အခုဒီဘာသာရေးကထုတ်သွားတဲ့ငွေတွေဘာသာရေးကြောင့်ရင်းနှီးလိုက်တဲ့ဟာဘာကူမှာဒီလိုတိုင်းပြီမှာဘာသာရေးရပေးတဲ့ယဉ်ကျေးမှုဒီလိုတို့မှာမရဘူးဘာသာရေးရပေးတဲ့မေတ္တာတရားဒီလိုတို့မှာမရဘူးဘာသာရေးရပေးတဲ့ကိုချင်းစာတရားစာနာစိတ်ကိုချင်းသီလဒီလိုတို့ဒီမျိုးမှာဘာတစ်ခုမှမရှိအဲဘာကြောင့်အဲ့လိုတွေပြောနေတာလဲဒီလိုကြောင့်ဘာကြောင့်ပြောနေတာလဲဒီလိုနိုင်ငံမှာစနုံမုံနဲ့ရောင်နှုံတော့အတုတွေစားနေတာအတုလို့ရောင်းနေဆိုတော့ဘယ်မှာလဲဘာသာရေးရပေးတဲ့ကိုချင်းစာတရားကိုချင်းတရားစာနာစိတ်မေတ္တာတရားဘုရားရှင်စီမောင်တိုင်းပြီးတော့သတ္တဝါကြီးကျမ်းမာပါစီချမ်းသာပါစီတော့အော့ဟစ်နေရပဲပြီးရင်တော့ဘုရားရှင်စီကလည်းငုတ်တူထလာရောဟစ်ကောင်မကြီးဘလို့အေးဒီလိုလာသေးတာဒီလိုတော့လုတ်တာမဲမကြရရင်လက်တူကြီးတာအဲအဲ့လိုမျိုးဒါတွေကဘာလဲဆိုပြီးတော့နေ့စဉ်နဲ့မြပေါ့နော်အိမ်တက်တရားနာကနေဒီတိမ့်ထောင်ချီတန်နဲ့တရားပွဲကြီးကြီးငါးပါးတိလက်ခံထားအဲ့ငါးပါးတိလက်မှာဘုဒ္ဓဝါဒဆိုတာဘာသာပေါင်းကဒီဘုဒ္ဓဝါဒကိုဘာသာပေါင်းဆုံးကဒီဘုဒ္ဓဝါဒကိုကန့်ကွက်တယ်နော်ကံကြွေးတော့ဟိုအထူးသဖြင့်လေးစားလိုက်နာဖို့ပေါ့လူကျင့်ဖို့လေးစားလိုက်နာဖို့အဲ့တော့ဒီလိုလိုနိုင်ငံမှာကဒီမူတာပါလားလွန်အကျူးကိုဖောက်ပြန်ကျူးလွန်နေကြတာအဖျားရှိကိုပြင်စောက်တင်ပြောတယ်ဓမ္မစာပြည်အတင်ပြောတယ်အိတ်မချင်းပေါ့အိတ်တင်တဲ့ခါပဲသူကလွတ်တယ်တချို့ဆိုလို့ရှိရင်ပြောရရင်ပေါ့နော်ဒီဘာသာရေးကပုံကူလေဒါကိုပုံကူရေးရမပါပါဘူးပလင်မုံမတက်ပြီးတော့အတင်ပြောတာရှိတယ်အဲ့လိုမျိုးပလင်မမထိုင်းပြီးသင်ပြောတာရှိတယ်ဗျာဘယ်ပုဂ္ဂိုလ်ပါညာဆိုတော့ဒီလိုမပြောပါဘူးဒါရီရှိပါတယ်ဒီလိုတော့ဗျာသိနေရတာပဲဟုတ်တယ်အဲ့တော့ဒီဘာသာရေးရပေးတဲ့ကောင်းကျိုးပေါ့မြမပြည်ကိုဘုရားဘာသာရောက်လာနှစ်ပေါင်း900ကျော်ပါပြီဒါအနောက်ရထားသေးလာတာပေါ့နော်ဒီလိုတို့မှာဘာသာရေးရပေးတဲ့ယဉ်ကျေးမှုဘာသာရေးရပေးတဲ့ကိုချင်းတရားဘာသာရေးရဘာသာရေးရပေးတဲ့မေတ္တာတရားဘာမှမရှိဒါရင်ဘာသာရေးရတော့ကြွေးကြော်နေရအမြတ်တရားကြီးမားတဲ့ဘာသာတရားကိုရရှိပိုင်ဆိုင်ထားတာပါအလွန်အင်မတန်မှငြိမ်းချမ်းတဲ့ဘာသာတရားကိုရရှိပိုင်ဆိုင်ထားတာပါလို့ကြွေးကြော်နေကြတာအဲ့တော့မြမပြည်မှာဘယ်နေရာမှာငြိမ်းချမ်းတာလဲသဂေါတ္တဆက်ကလေးပဲပြီးတော့လည်းညှို့ထုတ်ပြန်သဂေါတ္တဆက်စာလေးပဲလည်းညှို့ထုတ်ပြန်မြမပြည်မှာငြိမ်းချမ်းတာဘယ်နာငြိမ်းချမ်းတာလဲဒီလိုအခု H&M ပြရနေချင်လို့မနေရဘူးလူစိမ့်မြင်ကြောက်နေတာစကားမပြောရဘူးနှုတ်ပိတ်ပြန်အဲ့တော့ဘယ်မှာအေးချမ်းတာလဲဘယ်မှာငြိမ်းချမ်းတာလဲဘယ်မှာလဲမြင့်တာပြရဘာသာရေးရပြီးတာလေအဲ့တော့ယဉ်ကျေးရတာပေါ့နော်ဒီလိုလိုယဉ်ကျေးရတာနေ့စဉ်နဲ့အမြကဟိုမွေးလာကြတဲ့အတိုင်းဒီခန္ဓာကိုယ်လှုပ်ရှားပြီးဆိုကြတဲ့အတိုင်းဖေနဲ့မိကဥရောဆိုပြီးတင်လိုက်တာတည်တဲ့အထိဒီဥရောကဘဝလုံးကြီးယဉ်ကျေးတာဒီဘာသာရေးတို့တဘဝလုံးကြီးကိုယဉ်ကျေးရနော်ဒီမွေးလာပြီးအမေကမွေးလာပြီးဆိုပြီးတော့ခန္ဓာကိုယ်လှုပ်ရှားတတ်ပြီးငုတ်တို့ထိုင်တတ်ပြီးဆိုကြတဲ့ဖျားစင်ရှင်ငုတ်တို့ထိုင်ပြီးတော့တားရည်သမီးရည်ဥရောဆိုပြီးတင်ခဲ့တာတည်တဲ့အထိဒီဥရောနဲ့ဘုရားတရားတန်တာပေါ့ဘဝကြီးတစ်ခုလုံးပြည့်စက်ပြီးတော့ယဉ်နေခဲ့ရတာဒါပေမဲ့ဒီလိုလိုမှာအဲ့ဒီဘာသာရေးရပေးတဲ့ကောင်းကျိုးဘာသာရေးရပေးတဲ့ဟိုဘယ်လိုပြောရမလဲ
เมตตาเดียร์กูจินซาเดียร์สานาซิกดีตีลาดีตีลาดีลาโมตีลาสมารีจินยาลูกอ่อนนี่นั่งมาปุ่งนู้นคู่เนี่ยลุลีลีเยี่ยชิโตบุญดองบุญแต่จะกูเสาร์รุ่นที่ว่าเนี่ยจริงๆเนี่ยเราที่ว่าชุดสุรีนะยัดเต็มมาจนนี่จะรู้ดิเสาร์รุ่นเนี่ยจนนี่จะรู้กันหมดก็จนนี่จะหมดก็เนี่ยกาลีชุมาบาลีไปมาอะไรจนเนี่ยเราหน้าเลบีก็ พิเศษบินน่าเลบีบาลอะไรจนนี้ตั้งมันยังไงไอ้เราบลูดูว่ามันดีบ่เนาะมันดีไหนมันยังไงน่าดีบ่หูดีบ่อะไรเนี่ยหอบโยสุ่มมาเนี่ยจ้ารู้แต่เกล็ดดูรูปว่าจูสีเมดูรีไลน์อะไรเมลูกยาบูจินซาเดียร์ลูกเนี่ยซานาลูกยาซานาเซจิบล็อกบาลาเดียบ่ดีล็อกบาลาเดียร์ข้าเจ้าก็ล็อกบาลาเดียร์ว่าดีว่าเนี่ยงั้นเนี่ยงั้นพิจารณาเลยอุบลีล็อกบาลาเดียร์ ไอ้อุบลีชูพ่อบีนั่งงานนั่งงานที่เดียวรู้ตัวที่นั่งงานพิจารณาอุบลีนั่งงานพิจารณาอุบลีรู้มั้งไรน่าวแต่ถ้าเราเรียนนั่งงานเราคิดเรียนไรน่าวรู้มั้งไรน่าเป็นที่อุบลีชูพ่อบีอ่ะมีมีบ่เนาะเรียนยังสกามยาสัตยาวงยอดไปเชียงกงยังเอ็นเอบีอาร์เมกิซาเชียงกงยังเฮ่ดอร์เฮ่ลูกดอมที่จารุเนี่ยเฮลูกเจริญยังบีอาร์เมกิซาอูแต่ยังที่ยอดไปเลยเพี้ยเจ็ดดู ถ้าดีรู้จริงจริงมั้งป่าใหญ่ไปเลยจริงจริงมั้งเป็นมาเลยป่าใหญ่ก็ไปเดไม่ได้เดียร์ไปมาเลยดีรู้ใจมั้งมาทำสิไอ้รู้กูไปที่ไหนรู้เดียร์ยังดีรู้ว่าอุบลอยู่นั่นเลยรู้เดียร์คนนั้นจะเอาชัวร์ลากูเดียร์ลากูเดียร์มาตัวจีเลยรู้ไซนี่เรื่องมือยังยี่กูจีนี่มองมาจีนี่ตาพาจีนี่ตามีจีนี่รู้ริชินี่จ้ะ ไอ้บาลีพูดจาอะไรอุ้ยนี่เนี่ยเราพิจารณาดูพิจารณาดีเลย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 อ
amanga senpiai gua ada di sanjian gua ya yang gua sam me ye di luar di sini me pola lah gua lega lah gua dah lah gua ngaruh tengah ye wini tengah ye sija piang lah gua me asa bahu me ha me piang gua bahu pekuroma pesaro dvama sanjian bi ni sanu dah mesti gua piung piung ini me me ini senkan ni jalan ber sija tuya bahu bono dah ledu ledu piang ni ano gua solo sih ကုသရောကိုကျတော်ဆူလာပြီဆူလာဆူလာပြီကျတော်ဆူလာပြီစံကယ်စီဗီဂျန်နဲ့ကာစီဗီဂျန်ဒါတိပါလေဘူတာနာဘလောက်ထိအောင်ဘာသာရေးရုံရွှန်းသွားလဲဆိုရင်အဲဒါယဟန်နေ HD ချက်တယ် HD ဆိုတာဆရာတို့တော့တိပါလေထွက်လာပြီဘလောက်ထိအောင်ဆိုးသွားလာတကာကြီးပြောတဲ့အကြောင်းညာကနိုင်ငံစင်းရဲချင်းမှာပြိတ္တကတ်သုံးပုံရေးအကြောင်းကြီးကနားလို့ဒီပြိတ္တကတ်သုံးပုံရေးလွယ်မလာနေလို့ဒီဟာတွေလွယ်သွားပါလွယ်သွားပါလေလူ
တခိုင်းနေနဲ့ဘလို့ဆက်ဆက်အခုကတခိုင်းကြီးကဘာလဲတလောက်ပြောမယ်ဆိုရင်တခိုင်းကြီးကိုယ်တိုင်ကပဋိကတ်သုံးပုံနဲ့ tradition ကိုနားမလဲ tradition ဆိုတာ tradition ဆိုတာဒလီထုံးတန်းကိုပြောပါဘာလို့ဗမာလိုပြောပါဗမာလိုပြောဟုတ်ပြီတခိုင်းတခိုင်းကြီးကဆိုတာပြောတာ english ကိုလေ့လာတာလို့ရတယ်ဆိုလို့ဥစဉ်ထက်သုံးတာပါနောက်တစ်ခုကဥစဉ်ကဒီတချို့စကားလုံးတွေကမြန်မာစကားနဲ့ပေါ်တာတဲ့ english လို့ပြောရတာပိုပြီးခိုင်မာလို့မသုံးမိတာဒါပေမဲ့ဥစဉ်ကြိုးစားပြီးတော့ translation လုပ်ပေးပါမယ်အာသူကဘယ်မှာဖြစ်ဖြစ်သူကဘာသာနဲ့ the buddhist teaching ဆိုတာမြတ်စွာဘုရားဟောတဲ့ဒေသနာဒါမှမဟုတ်ပဋိကတ်သုံးပုံနဲ့အဲ့ဒီပဋိကတ်သုံးပုံကိုလေ့လာတဲ့သူတွေကြားမှာ guest ကတော့ထာဝရရှိတယ်ဘယ်ဒါဥစဉ်တို့ဗုဒ္ဓဘာသာမှာရှိတာမဟုတ်ဘူးဒီ christian မှာလည်းရှိတယ်နောက် muslim မှာလည်း islam မှာလည်းရှိတယ်နောက် hindu မှာလည်းရှိတယ်ကမ္ဘာမှာရှိသမျှ religion တွေအားလုံးနဲ့အာဒီ
hoja jadi, lanyo jadi, tu ni jadi sura. Mereka tahu lah, tetapi macam jara, terbawa berdegar. Ada, aina ku degar ini ni, jadi kuaya. Aina ku kuaya biru. Aina ku, okay, aina ku kuaya biru mah. Degar itu uzen uzen ni dia kau ni macam ni. Biasa apa ya, hore tidak naro rejau. Beri kat dong bungjau, nama nengen siye barai sura pagutua. Aku lola dia. Degar itu ni dah, nama nengen siye muiye. Ajaran dia lah, the Buddha teaching, nama mui, beri kat dua muncang sura, takut malay, bapa dia, takai ya, hari ini. Yo ni ada, kau dah lakukan hari, lain dah lakukan hari, lu lakukan hari, ah lu emang ni ada. Araga. Yang dah lu ya lu emang ni, lu emang dah ber. Nampak kuga hari lu emang dah leh juga. Hotel loga dijo, dah muman, nampak ni ada, tada nana malay tiada, kau tiba wa, mama kamu lu. Bi chanda ni bi melu, diwa mam kamu lu bi chanda ni bi melu. Diwa kamu lu diwa mam kamu lu bi chanda ni aku. Diwa mam kamu lu dahu. Nampuah di kamu bi bamala, kamu tak lu ye. Eri kamu bi biduar eh sugrega. Tapi ada kamu tak jumpi le dah. Kamu ye dia lu jaro lu tak jumpi le dah. Eh ayah jauh dah le. Ni semua ni lu. Ni aku jauh dia ni apa lu mesti sesalah lekai. Oh baik ke. แม้สว่าพี่อาเย่พ่อจ่าเรติดนารอรีเรียนบ่าแม้สว่าพี่อาเย่ติดนารอรีเรียนบ่าเนี่ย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 สว่าพี่อาเย่ติดนารอรีเรียนบ่าเน
ဖျားဟောခဲ့တာဟုတ်ကဲ့ဟုတ်ကဲ့လက်တွေ့ဖြစ်ပြနေတဲ့အကြောင်းအရာတစ်ခုနဲ့ဟာဗျာဟောခဲ့တာမှန်တယ်ဖျားဟောခဲ့တာဟုတ်ကဲ့ဟုတ်တယ်လက်တွေ့ဖြစ်ပြနေတဲ့ဒီနေ့လက်တွေ့ဖြစ်ပြနေတဲ့အကြောင်းအရာခုနဲ့ပဲတပည့်တော်ကတည်တည်ကြည်နေတာတကားပြခြင်းဥပမာလို့ခြင်းဟုတ်ဖျားဟောခဲ့တာပဲကိုကျန်းစာတွေကဘာသာပဲဒီဇာတ်တော်ကြီးဟောခဲ့တာပဲမရှိတော့တဲ့ဇာတ်တော်က
ကောင်းတယ်ကောင်းတယ်တကားကြီးပြောတကားကြီးပြောတာကာလာမတုတ်ထဲမှာလဲရှင်းပြပြီဒါပေမဲ့ဒါဆိုရင်ဦးဇင်းကတကားကြီးကိုမေကွန်းတစ်ခုမေးချင်တာဟုတ်ပြီဦးဇင်းကမေကွန်းတစ်ခုမေးမယ်အဲမေကွန်းကိုတကားကြီးဖြည့်ကြည့်ပါနော်တကားကြီးရဲ့ဘိုးရင်ဆုံးပြောထားတယ်ပြောဆိုချက်ကပဋိကတ်သုံးပုံကြောင့်မြန်မာနိုင်ငံဆင်းရဲတယ်လို့တကားကြီးပြောတယ်နော်ဒါဒီဦးဇင်းတို့ဆွေးနွေးပြရလဲဒါပဲဟုတ်ပြီ
ပြန်ပြန်ပြီးတော့ပြောတခိုင်းကိုယ်တိုင်ပရိကသုံးပုံဒီရှိမှုလက်မခံပြီးတော့ပရိကသုံးပုံဒီရှိမှုလက်မခံတဲ့သူဟာပရိကသုံးပုံကြောင့်မြန်မာနိုင်ငံဆင်းရဲပါတယ်ဆိုတာကိုတခိုင်းကဘယ်လိုမျိုးနေနဲ့အထောက်ထားပြမှာအကုန်လုံးမှားနေတယ်ပရိကသုံးပုံကနှစ်ပေါင်းမြန်မာပြည်ရောက်လာနှစ်ပေါင်း900ကျော်သွားပြီပရိကသုံးပုံမြန်မာပြည်ရောက်လာနှစ်ပေါင်း900ကျော်သွားပြီအဲပရိကသုံးပုံကြောင့်ကောင်းခဲ့တာတခု
ဟုတ်ပြောအဲဗုဒ္ဓဒီချင်းနဲ့ပါဆိုင်တယ်ပဋိကတ်တော့ဒီဗုဒ္ဓရဲ့ဒီချင်းဟိုပြောအဲဗုဒ္ဓရဲ့အဆုံးအမတွေညံ့ဖြင်းလို့ဒီတိုင်းမြည်လူစုလူမိုက်ဒီပေါ်များနေတာဒါပဲရှင်းရှင်းလေးပဲလူလူလေးပဲလူအဲ့လိုဆိုရင်ဥသိမေယုံးမယ်တကယ်ဟုတ်ပြီဂါကြီးကဗုဒ္ဓဗုဒ္ဓပဋိကတ်သုံးပုံကြောင့်မြန်မာနိုင်ငံကခိုင်ရန်ဖြစ်နေတယ်အခုရုရှားနဲ့ယူကရိန်းဖြစ်နေတယ်ပ
ဘုရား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 ဘု
bedu mah muda ya udah biar aja. Hobi, tapi dia domo. Tapi ini, ay malai na abe ne, belu lu ija malai. ไล่หน้าไล่หน้าเนี่ยดูว่าตั้งนี่เนี่ยพญาตะกาจ้องตาไข่ยุ่งจ้ะอะราอะราตะบุฑฑาดีขึ้นน่ะไม่ใส่มุตะกาไล่หน้าหมู่เนี่ยไม่ไล่หน้าหมู่เว้ยโบยนี่บงดีเนี่ยอัญพญารู้จริงเนี่ยเหมี่ยวซะตาละโกอ่าไม่ใส่มุตะกาตะกาอาจารย์หมู่อุตยาอสะเนี่ยตะกาอีก็เปล่าล่ะปฏิกัตตงบงจอกญามานักงานซินเฮ่ดาล่ะนามแคนพี่รอทราดิชั่นเนี่ยทราดิชั่นตัวเดลีทุ่งนั้นโกตะกาอีก็ไม่กวยดาปฏิกัตตงบงเนี่ยตะเนี่ยตะบิ
ပြားဆိုတာကိုအရှင်ဘုရားဘယ်လိုအသိဉာဏ်နဲ့သိတာ။ဟုတ်ပဲ။ဒကာကြီးနဲ့ဦးဇင်းနဲ့ကမဟုတ်တဲ့ခေါင်းစဉ်ဘက်ကိုရောက်သွားတယ်။အရာကဒကာကြီးသိကျင်တယ်ဆိုတော့နောက်တဲ့ဦးဇင်းဆွေးနွေးပွဲတွေတို့လို့။ဟဲ့ဒီမငင်းကြရချင်းရဲ့အကြောင်းကိုဒီဗီဒီယိုကတိုင်းပြည်မွေးသွားရချင်းအကြောင်းနဲ့တိုင်းပြည်မငင်းကြရချင်းရဲ့အကြောင်းကိုအခြေခံလို့ဒီလိုပြောပြတယ်။ဘယ်လိုပြောတော့ဒီ
မလေးမဲ့ဘယ်လိုလုပ်နေမလဲအဲ့လိုဆိုရင်ဒကာကြီးတမအာဇီဝရဲ့အတိတ်ပဲဖွင့်ဆိုချက်ကိုဒကာကြီးနားလဲလားနားလဲပြောပြောမြန်မာအာဇီဝနဲ့ဆက်လာတယ်လို့ဘယ်သူရှိလဲမဟုတ်မဟုတ်အရာကိုပြောမှာမဟုတ်မြတ်စွာဘုရားဟောတဲ့ဒေသနာမှားတယ်ဆိုရင်ဘယ်အချက်ကမှားတာလဲဒကာကြီးတောက်ပြအောင်မာဒကာကြီးကအဲ့ရပြောမြတ်စွာဘုရားဆိုတော့လက်မခံဘူးအဲ့မြတ်စွာဘုရားဆိုတော့လက်မခံအဲ့မြတ်စွာဘုရားဟောတဲ့ဒေသနာဆိုတော့မပြောနဲ့ပိဋကတ်သုံးပုံတွေကမှားနေတာဆိုပြီးတော့လက်ခံတယ်မြတ်စွာဘုရားဆိုတော့တတ်မပြောနဲ့ဟုတ်ပြောပြီပိဋကတ်သုံးပုံတွေကဘယ်အချက်ကမှားတာလဲတမအာဇီဝနဲ့ပတ်သက်တဲ့အတိတ်ဘဝတို့ချက်တကိုင်းဘယ်ချက်ကိုဒုက္ခနာတို့ဒုက္ခသမားတို့ပညာတို့ဒါနဘုရားတို့အဲ့ဒါအကုန်မားတယ်ပဲလေမစ္စဘွားဘာလို့တထကရာတို့ဝိသုဒ္ဓိမြတ်တို့ဘာလို့ဆိုတာအဲ့ဒါပေါက်တက်ကြရရှောက်ရေးထားတာပဲဘယ်မှာလဲတကိုင်းကိုဦးဇင်းမေကွန်းတစ်ခုမေးမယ်တကိုင်းကအရာတွေနားလဲနေတယ်ဆိုရင်တမအာဇီဝရဲ့အတိတ်ဘဝဖွင့်ဆိုချက်ကိုတကိုင်းပြောသိလားသိရင်ပြောတမအာဇီဝတမအာဇီဝဆိုတာဘာကိုပြောတာတမအာဇီဝကလူတွေမှမရှိဘူးတိရစ္ဆာန်တွေပဲရှိတယ်တမအာဇီဝရဲ့အတိတ်ဘဝဘာလဲအဲ့ဒါပုံမြင်နေယုံနှန်းစကားတွေပုံမြင်နေယုံနှန်းစကားကြတာကြာအရှင်ဘုရားတို့တမာသူကမကြဘူးအခုရှင်ဘုရားဖုံးမိနေတဲ့ဆုံးတမာသူကမကြဘူးအဲ့ဒါပြန်ဆုံးပဲခုလာတာကြီးစားနေတာလိမ့်လာတာကြီးစားနေတာဟုတ်ပြီဦးစင်းသိကျင်တာတမာအာဇီဝကိုတခါကြီးဘလို့နားလေလဲဆိုတာသိမှာတမာအာဇီဝကိုဒါတမာအာဇီဝပေါ့မခုနဲ့မလိမ့်နဲ့မတတ်နဲ့ဒါတမာအာဇီဝလीဒီညအပေါ်မှာဒီညကျမ်းမကြီးထိခိုက်အောင်လားစလုံးမုံနေတူးလုတဲ့ရောင်နှမုံနေတူးလုတဲ့ဘဲစီသေးကိုဘဲစီအစ်စ်တဲ့ကိုစောင်းစီရောရောင်နဲ့စံအကောင်းနဲ့ကိုစံမကောင်းနဲ့ဟာရောရောင်နဲ့ဒါတမာအာဇီဝမဟုတ်ဘူးလीဇန်တိပြီလို့မဟုတ်တာ ਈ လုံနေတာပဲဒါဘာကြောင့်လဲဒီသာနာရဲ့အဆုံးအမညံ့ဖြစ်နေလို့ဒီဘာကြောင့်ညံ့ဖြစ်တာလဲခိုးလာတာလဲမိမိဖုံးပေးတယ်လိမ့်လာတယ်မိမိဖုံးပေးတယ်တလာတာလဲမိမိဖုံးပေးနေဒီလိုဖုံးပေးနေကြလို့ဟာမင်းဟာခိုးလာတဲ့ဟာငါတို့သာနာနဲ့အဲ့ရောက်တန်ခါဝီနီတန်ခါစီကန်းနဲ့မကန့်ညီဘူးမင်းပြန်อยู่ပါညင်းပဲလွတ်သလားဘယ်သူကညင်းပဲလွတ်ခဲ့ပြီလဲဦးစင်းပြောမယ်တမ္မာအာဇီဝရဲ့အတိတ်ပဲစာမှာလာတာပဋိက္ခသုံးပုံပြောတာနော်ပဋိက္ခသုံးပုံရဲ့အတိတ်ပဲကတမ္မာအာဇီဝဆိုတာကသူကယဟန်ရဲ့တမ္မာအာဇီဝနဲ့လူတွေအတွက်တမ္မာအာဇီဝနှစ်မျိုးကွဲတယ်တခါနှစ်မျိုးကွဲလူတွေရဲ့တမ္မာအာဇီဝပေါင်းရတယ်လို့တော့ခိုင်းနေပြီရှင်ဘုရားပြောတဲ့စကားကြီးဒိဗယ်မရှိဘူးလေမဟုတ်ဘူးပေါင်းပေါင်းဝင်ရတယ်ပေါင်းဝင်ခြင်းတွေဘာတွေမပြောနဲ့တခါကြီးကဘာအထောက်ထားမှပြောပြောပြောအရက်ပြောရွာပြောပြောနေတာတခါကြီးနဲ့ပြောရတာကဦးစင်းဘက်ကလည်းဟုတ်ပြီဒီတော့အဲ့ဆိုဟုတ်ပြီဒီတော့ရှုံးပေးလိုက်မယ်တမ္မာအာဇီဝကိုဒီတော့မသိဘူးရှင်ဘုရားသိတဲ့တမ္မာအာဇီဝကိုဒီတော့ပြောပြဟုတ်ပြီဟုတ်ပြီဦးစင်းအတိတ်ပဲဖွင့်ပြမယ်နော်တမ္မာအာဇီဝကနှစ်မျိုးရှိတယ်ကနှစ်မျိုးဆိုတာယဟန်နေအတွက်တမ္မာအာဇီဝနဲ့လူတွေအတွက်တမ္မာအာဇီဝမတူကြဘူးအမျက်စွာဒီပဋိကတ်သုံးပုံထဲမှာပေါ်ပြတဲ့ဒေသနာတော်တွေကသူကဒီ client center ပေါ့နော် client center ဆိုတော့ audience ပေါ်မချေခံပြီးတော့ကိုယ်ကိုနားယူတဲ့ပုဂ္ဂိုလ်ပေါ်မှာအချေခံပြီးတော့သူကကွဲပြားမှုတွေရှိတယ်ယဟန်တော်တွေအတွက်တမ္မာအာဇီဝဆိုတာကသူကရှားပွေနေစင်မှာမကောင်းမှုလေရှားပွေနေစင်မှာတရားနဲ့မညီရင်လေမိစ္ဆာအာဇီဝဖြစ်တယ်တမ္မာအာဇီဝမဖြစ်ဘူးပြီးတော့သုံးဆွဲနေတဲ့အခါမှာလည်းပဲအဲ့ဒါကတရားနဲ့မညီရင်မိစ္ဆာအာဇီဝဖြစ်တယ်ဒါယဟန်နေတူလူတွေအတွက်ကကြတော့သူကတစ်ဖက်ပဲပါအဲ့ဒီတစ်ဖက်ကဘာလဲဆိုရင်လူတွေအတွက်ရဲ့တမ္မာအာဇီဝက
ရှာပွေတဲ့အခါမှာမိစ္ဆာအာဇီဝနဲ့ရှာပွေရင်တမ္မအာဇီဝမဖြစ်ဘူးဒါပေမဲ့လူတွေမှာကသုံးစွဲတဲ့အခါမှာကြတော့တမ္မအာဇီဝနဲ့ပတ်သက်တဲ့စီမင်းဆိုတာတို့မှမရှိဘူးဒါကြောင့်သူကပါလဲဆိုရင်လိမ့်လိုက်ရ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 မပြီးသေးဘူးတခါပြီးအောင်နားထောင်ပါပြီးတော့မှတခါကြီးကြိုက်တဲ့အချက်ကိုတခါကြီးပြောဆွေးနွေးလို့ရပါဘူးနော်အဲ့တော့လူတွေအတွက်ကပါလဲဆိုရင်
ဆိုရဲခါမှာလဲတရားနဲ့ညာဒီနှစ်ချက်ဟုတ်ပြီအဲ့တော့လူတွေကတခါကြီးပြောသလိုဘာဖြစ်လို့လာလူဓာတွေကိုယဟန်နေရာဘာလို့ခံယူလဲဆိုရင်လူတွေမှာကရှာပွေတဲ့ခါမှာဗျာတမ္မာအာဇီဝစီးမြင့်နေရတယ်။တုံးဆွဲတဲ့ခါမှာတမ္မာအာဇီဝနဲ့စီးမြင့်နေညီမင်းကြီးဆိုတာပြောမရှိ။ဒါကြောင့်မြတ်စွာဘုရားစီကိုဥပမာအပြင်ကိုးသားကမြတ်စွာဘုရားစီလာလူနေတယ်မြတ်စွာဘုရားခံယူမှာ။ယဟန်နာတွေစီကိုကိုးသ
ตุ๊ยตุ๊ยแดนเนี่ยดีซีเรนาผู่ซินหมู่อิสิทธาเอเจนต์หมู่โหอะนี่วิดีโอไดมี่เปลี่ยนลงไม่ได้หรอกบ่เจ็บดิตะไคร้พ่อนาท่องไปบ่ะพี่มาตะไคร้ใส่ใจซวยเลยจ้ะอุเซนซวยนุ่ยได้หาวตะไคร้อ่ะซวยนุ่ยได้หาวตะไคร้อ่ะดาซวยนุ่ยดาเนี่ยไม่ดูตะไคร้อูอุเซนตะไคร้เนี่ยซวยนุ่ยได้อูเซนบ่ซินนั้นว่าโหลบ่รู้หลุดล่ะล่ะงารู้ก็หลุดหลุดยาได้ซ้าหลุดยาได้ต้องซ้องหลุดยาได้มิ้นโหลหลุดได้ประมาณเว้ยมิ้นโหลซินนาประมาณเว้ยงารู้ก็หลุดหลุดยาได้ซอโหโคได้กองอ่ะตุซินนาประมาณไปมิ้นโหลตุโคราโหล่ะมิ้นตะบงสุบโหด้วยล่ะหลุดล่ะแล้วเพียงๆไปดิโหลนี่หลุดไม่เลยอะไรโหตั้วพี่รออะหลุดมิ้นโหลต้องตัดเ
ဘာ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 
ဥစဉ်ကအသိပညာရှိမယ်အရေးချင်းရှိမယ်လို့လက်ခံပြီးတော့ဥစဉ်ကဒီမှာပါဝါပွိုင်းနေတယ်စနစ်တကျပြင်ဆင်ခဲ့တယ်တကယ်တော့တခါကြီးကဘာမှမဟုတ်ပဲနဲ့အရေးပြောရွာပြောဘာမှအစင်တမ်းမရှိပဲနဲ့ဟိုတွေ့ရလူတွေကိုရန်လုံးနေတဲ့အစင်လောက်ပဲရှိဥစဉ်ဒီမှာပြင်ဆင်ထားတာတွေကဥစဉ်ပါဝါပွိုင်းနဲ့ ပြောရွာပြောယူနစ်တော့ဗီဒီယိုတဲ့အစင်လောင်းနဲ့တခါကြီးကကွန်မန့်နေလိုက်တော့အသစ်တောင်မှာတခါကြီးကဒါဆိုရှယ်မီဒီယာမှာသုံးရတဲ့အသစ်တောင်တခါကြီးကကျင်းဝတ်တွေကိုနားမလည်ပဲနဲ့တခါကြီးကပဇက်တဲရှိတာစိတ်တဲရှိတာတွေရှောက်ပြီးပြောလာတခါကြီးနဲ့ဆက်ပြောလဲဦးစင်းမသိခါကြာမှာရှိတယ်ပြီးတော့တခါကြီးမှာဘာမှအရေးချင်းမရှိတာအတိရတဲ့ဦးစင်းနေနေတယ်တခါကြီးလိုပုံကုန်တခါကြီးလိုပုံကုန်မျိုးနဲ
ဒုဒ္ဒဖြစ်လေတဖြစ်ပေါ့ဟာတာဖြစ်လေတဖြစ်ဖြစ်တာပေါ့ဗျအဲ့တော့လောကမှာမြတ်စွာဘုရားဟောထားတဲ့အထဲမှာပေါ့စုဆုံးမခတ်သူဖြစ်ကြောင်းတရားဆက်ချောက်ပါဆိုတာရှိတယ်ဒောဝဆတ္တတာပုဂ္ဂိုလ်စုဆုံးမရခက်ခဲတဲ့ပုဂ္ဂိုလ် အဲ့ဒါဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုရင်ねစုဆုံးမခတ်သူဖြစ်ကြောင်းတရားဆက်ချောက်ပါနဲ့ဒါဆက်ချောက်ပါတဲ့ရဓမ္မနဘ 35ဖြစ်ခြင်းစုဆုံးမခတ်တယ်အမျက်ဒေါသထွက်တတ်၍အမျက်ဒေါသဤလွန်မှုခံရသူဖြစ်ခြင်းစုဆုံးမခတ်တတ်တယ်အမျက်ဒေါသထွက်လိရှိပြီးအမျက်ဒေါသကြောင့်ရံညိုးပွက်လိရှိသူဖြစ်ခြင်းနောက်တကအမျက်ဒေါသထွက်လိရှိပြီးအမျက်ဒေါသကြောင့်အစွဲလန်းကြီးသူဖြစ်ခြင်းနောက်တကဒေါသထွက်လိရှိပြီးဒေါသနှင့်နိစ္စသောစကားကိုပြောဆိုတတ်သူဖြစ်ခြင်း
အပြစ်တင်ခံရလျင်အပြစ်တင်သူအားစန့်ကျင်ဘက်ပြုတ်တဲ့သူဖြစ်ခြင်းအပြစ်တင်ခံရလျင်ထိုအပြစ်တင်သူအားကျိမ်းမောင်းတတ်ခြင်းအပြစ်တင်ခံရလျင်ထိုအပြစ်တင်သူအားအပြစ်ပြန်တင်တတ်ခြင်းအပြစ်တင်ခံရလျင်အကြောင်းတမျိုးမျိုးဖြစ်ဖုံးလွှမ်းလျက်စကားကိုပြင်ပသို့လွှဲပြောင်းပြီးစိတ်ဆိုးအမျက်ထွက်ကပြစ်မှတ်တတ်ခြင်းအပြစ်တင်ခံရလျင်မိမိ၏ဖြစ်စဉ်အကြောင်းအထုပ်ပတိကိုရှင်းမပြ
ပြုတ်တက်ခြင်းမနာလိုစိတ်ရှိပြီးနှမျောဝန်တိုတတ်သူဖြစ်ခြင်းကောက်ကျစ်ဆင်းလဲပြီးလက်ပတ်တတ်သူဖြစ်ခြင်းမောက်မှခတ်ထန်လျက်မာနကြီးသူဖြစ်ခြင်းမိမိအယူကိုစွဲလန်းလျက်မြဲမြံ့စွာယူတတ်သူစွန့်နိုင်ခဲ့သူဖြစ်ခြင်းတဲ့ဒီချက်ဒါ16ချက်ဟာဆိုဆိုမှခတ်သူဖြစ်ခြင်းအကြောင်းတရားဒါပိဋကတ်တယုတ်အဖွင့်ကျမ်းကနေပြီးတော့ဒါဖော်ပြထားတာဖြစ်ပါတယ်ကဲအလိုဓမ္မချစ်ခင်သူတော်စင်များနိုင်လည်းအရင်ရှည်သွားပါပြီနော်ဒါဘုဒ္ဓတာဖြစ်အော်ဒီလိုပုံကူတွေလည်းရှိပါလားဆိုတာကိုသိရအောင်ဒီလိုပုံကူမျိုးတွေနဲ့တွေ့လို့ရှိရင်ဓမ္မအကြောင်းဘာသာရေးအကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့တင့်မတင့်ဒါနောက်ဆုံးဆရာတော်လေးဒါပြောသွားတာကိုနားထောင်တော့အဖြစ်အလုံးဓမ္မချစ်ခင်သူတော်ရှင်များသိနိုင်ပါပြီကဲအလုံးသောဓမ္မချစ်ခင်သူတော်ရှင်များကိုစိတ်နှပြကျမ်းမှချမ်းသာစွာနဲ့မြတ်ဗုဒ္ဓရဲ့သာသနာအကျိုးကိုတည်ဝဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပံတို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။